ကျွန်မလွန်ခဲ့တဲ့တစ်နှစ်လောက်ခရေကကျွန်မမျှော်မှန်းထားပါတယ်။နောက်နှစ်နှစ်လောက်နေရင်တော့တကယ် quality ကားတွေအချင်းချင်းပြိုင်ဆိုင်နေပြိုင်ဆိုင်ရုံတင်ကြမယ်ဆိုတဲ့ဟာမျိုးကျွန်မမျှော်မှန်းခဲ့ပါတယ်။တကယ်လည်းဖြစ်လာပါတယ်ဝမ်းသာပါတယ်။ရွေးချယ်တာကတော့ကိုယ်လုံနိုင်တဲ့အပေါ်မှာသွားပြီးရွေးရမှာပေါ့နော်။မနိုင်ဝမ်းထမ်းလို့တော့မဖြစ်ဘူးပေါ့။ဘာကမှမရိုက်ပါဘူး။ဇလန်တွေအတွက်ရည်ရွယ်ပြီးတော့ဇက်တော့ဝယ်ထားပါတယ်။ကတ်စတင်နေမရွေးရသေးပါဘူး။ ဟုတ်ကဲ့ဇလန်တွဲလေးတွေပေါ်လာတာပေးတက်ကလည်းအားပေးတယ်။နောက်တရုပ်ဆောင်အစ်တတီဒါခြေချရအဲ့ရနေတက်လန်းလာဖို့အတွက်အဲဟိုနေရာတစ်ခုလို့လည်းကျွန်မမြင်ပါတယ်။ဒါကောင်းတဲ့လက္ခဏာပါပဲရှင့်။ဇလန်တွဲပဲဖြစ်ဖြစ်ဒီကားကြီးပဲဖြစ်ဖြစ်ပေါ့နော်။ကျွန်မသာအလုပ်လုပ်ရမယ်တရုပ်ဆောင်ရမယ်ဆိုရင်တော့ကျွန်မလုပ်နိုင်တဲ့ဇာတ်ရုပ်ပေါ်မှာမူတည်ပြီးရွေးချယ်မှာပါ။ ပရိုက်တာအလုပ်လုတ်ချင်တဲ့ဆိုရင်စိတ်တစ်ခုနဲ့ပေါ့နော်။ဒါပေမဲ့လုတ်ချင်တဲ့စိတ်ရှိပေမဲ့အစီအစဉ်တွေကဘာပြင်ဘာလုတ်မယ်လို့စီစဉ်ထားရတာမရှိဘူး။အဲဒါလုတ်နိုင်တဲ့လောက်လုတ်နေမှာပါ။အမဟုတ်ဘူးကျွန်မရက်ကားပဲဖိတ်တိုင်းကျွန်မကလာဖို့စူးစမ်းပါတယ်။ဟိုနေရောက်နေတာတွေတို့နောက်တစ်ခုတခြားအလုပ်ပေါ်လာဖို့မဖြစ်တဲ့အကြောင်းတွေကြုံနေတာတို့ဘာလို့နဲ့အကြောင်းမလို့ပါ